ညီလေးစီလုံးတင်းနဲ့ကျုပ်ပလာတာတပွဲချကွာအပြန်ကြရင်ကောင်တာကအပြိုကြီးကိုလည်းပါဆယ်ထုတ်ပေးလိုက်နော်ဟုတ်ပါတယ်ဒါဟာဒီနေ့မနက်ခင်းလပိန်ဆိုင်မှာကြားရမယ့်ဂိမ်မှုတို့ဝိုင်းကလာတဲ့အတန်တွေပဲဖြစ်ပါတယ်အရင်တော့ကစပိန်ကလပ်တွေနဲ့တွေ့တိုင်းကုန်းပြီးပြန်လာခဲ့ရတဲ့ဂိမ်မှုတို့ကအခုဆိုရင်စပိန်ကုန်းဘွဲကိုမဟာပြန်မဲ့ဂျိုးကြလေးစီအောင်မြင်စွာလွှဲပြောင်းပေးနိုင်ခဲ့ပြီးစပိန်ကျုံးဆိုတဲ့ဘွဲကိုခံယူလိုက်ပြီးဖြစ်ပါတယ်ဆိုင်လက်မော်ရင်ဟိုဆိုရှယ်တို့အဆက်ဆက်စပိန်ကုန်းဆိုပြီးနာမည်ကြီးခဲ့တဲ့ဂိမ်မှုတို့ဟာဆရာဟတ်ရဲ့လက်ထက်မှာတော့စပိန်ကျုံးဆိုသလိုစပိန်အသင်းတွေနဲ့တွေ့တိုင်းရလက်ကောင်းတွေရယူနိုင်ခဲ့ပြီးဖြစ်ပါတယ်ဂိမ်မှုတို့ဟာဆရာဟတ်လက်ထက်မှာစပိန်ကလပ်တွေနဲ့၅ပွဲတွေ့ဆုံခဲ့ပြီး၃ပွဲနိုင်၁ပွဲတည်၁ပွဲရှုံးဆိုတဲ့ရလက်ကိုဖန်တီးနိုင်ခဲ့ပါတယ်ရှုံးခဲ့တဲ့ပွဲကလည်းယိုဘာလေးအုပ်စုဖွင့်ပွဲစဉ်တုန်းကဆိုစီတက်ကိုအငင်းပွားပွဲပန်နတီနဲ့အရင်နေခဲ့တာဖြစ်ပါတယ်ပြီးခဲ့တဲ့ပလေးအော့အဆင့်တုန်းကဆိုရင်လာလီဂါထိပ်သီးဘာစီလိုနာကိုဖျောက်ချနိုင်ခဲ့တဲ့ဂိမ်မှုတို့ဟာအခုဆိုလဲလာလီဂါမှာချေဆွာနေပါတယ်ဆိုရက်ရီယယ်ဘက်တစ်ကိုဂိုးပြတ်သိပ်ပြီးควอเตอร์ဖိုင်နယ်အဆင့်ကိုခြေတစ်ဖက်လှမ်းနိုင်ခဲ့ပြီးဖြစ်ပါတယ်။အပီးမှာဂျိုးကြလေးလိုပေးလိုက်ရတဲ့နာကျင်မှုတွေကိုတောက်တောက်လဲခံခဲ့ရတဲ့ဂိမ်မှုတို့ဟာအိုထရက်ဖို့ရောက်မှာတော့ဘက်တစ်ကိုအပြည့်တီးပြီးအကောင်းဆုံးပြန်လာနိုင်ခဲ့တာလည်းဖြစ်ပါတယ်။ပွဲထွက်အခင်းချင်းကိုကြည့်လိုက်တော့ဂိမ်မှုတို့ဟာ၄နှစ်၃တင်းနဲ့ပွဲထွက်လာခဲ့ပြီးတိုက်စစ်မှာဝက်ထော့ကိုထောင်ထားကအန်တိုနီဖာနယ်နဲ့ရက်ဖိုလိုနဲ့တွဲပေးထားပါတယ်။ခုနကမှာတော့ကတ်စမဲလိုနဲ့ဖရက်တို့ပွဲထွက်လာခဲ့ပြီးနောက်တန်းမှာဒါလော့ဗာရန်မာတီနက်နဲ့လှုပ်ရှော့လို့ကိုခင်းချင်းသွားခဲ့ပါတယ်။ဂိမ်မှုတို့အကြောင်းကောင်းကောင်းသိနေတဲ့ပယ်လီဂရီနီရဲ့ဘက်တစ်ကလည်း၄နှစ်၃တိကစားကွက်ပေါ်မှာသူတို့ရဲ့ရှိသမျှလူစင်းကိုအကောင်းဆုံးထုတ်လာခဲ့တာဖြစ်ပါတယ်။ပွဲစားရဲဆိုတာနဲ့နာကျင်မှုအပြည့်ဖြစ်နေတဲ့ဂိမ်မှုတို့ဟာတိုက်စစ်ကိုအစွမ်းကုန်ဖွင့်ပြီးဒရက်ဆက်ဖီအားပေးထားနိုင်ခဲ့ပါတယ်။ပွဲစားပိုင်းမှာတင်ကိုရနိုင်တဲ့အခွင့်အရေးတွေရရှိခဲ့ပေမဲ့နိုဘူးကစားသမားဟောင်းဘရာဗိုကရှင်လက်စွမ်းပြနေခဲ့တာကြောင့်ဂိမ်မှုတို့ပါကင်ဖွင့်ရခံနေခဲ့ပါတယ်။ဒါမဲ့လည်းပွဲရင်6မိနစ်မှာဂိမ်မှုတို့ဥဆောင်ကိုစတင်ရရှိခဲ့ပြီးဘရူနိုဖျက်ချိုးပေးလိုက်တဲ့ဘောလုံးကိုဘက်တစ်နောက်ခံလူတွေရှင်းထုတ်ရမှာမသိမသက်ဖြစ်ခဲ့ပြီးအသင်းရှိနေတဲ့ရက်ဖိုကအဆုံးသတ်ပေးခဲ့တာဖြစ်ပါတယ်။ရက်ဖိုရဲ့ကောဘက်တစ်ကစားသမားတွေကိုလှုပ်ဆော်ပေးလိုက်တယ်လို့ဖြစ်ခဲ့ပြီးဘက်တစ်ဘက်ကလည်းဂိမ်မှုတို့ဘက်ကိုပြန်လည်ဖိအားပေးဖို့ကြိုးစားလာခဲ့ပါတယ်။ဘက်တစ်ရဲ့ကစားဟန်ကလည်းလာလီဂါမှာအကောင်းဆုံးပုံစံပြနေတဲ့အသင်းပြီးတော်တော်လေးကောင်းမွန်ခဲ့တာကိုမြင်တွေ့ခဲ့ရပါတယ်။အဲ့တော့တစ်ဖက်နဲ့တစ်ဖက်အပြန်အလှန်တိုက်စစ်ဆင်မှုတွေနဲ့ပွဲကတော်တော်လေးကိုကြီးကောင်းခဲ့ပါတယ်။ဂိမ်မှုတို့ဘက်ကလည်းခွင့်ရရရသလိုထိုးပေါင်းမှုတွေလုပ်နိုင်ခဲ့ပေမဲ့ဘက်တစ်နောက်တန်းနဲ့ကိုသမားဘရာဗိုကိုကျော်ဖြတ်နိုင်ခြင်းမရှိခဲ့ပါဘူး။ပွဲချိန်32မိနစ်မှာတော့ဘက်တစ်ဘက်ကခြေပါကိုပြန်လည်ရရှိသွားခဲ့ပြီးဂျိုအမီရဲ့ဖန်နီးပေးမှုကနေပြည်ရက်ကသွင်းယူခဲ့တာဖြစ်ပါတယ်။ဒီကုန်းမှာဂိုလမဒီဂီယာရဲ့အားနည်းချက်တွေကိုမြင်တွေ့ခဲ့ရပြီးဒီကုန်းမတိုင်ခင်ဒီဂီယာရဲ့ပေးပို့မှုတွေကလည်းတော်တော်လေးကိုအန္တရာယ်များခဲ့ပါတယ်။ခရီးပိုင်းမှာတော့ဂိမ်မှုတို့ဘက်ကဒါလော့ရဲ့နေရာမှာဝမ်ဘက်ဆာကာကိုထည့်သွင်းပြီးအပြောင်းလဲတွေလုပ်လာခဲ့ပါတယ်။ပွဲချိန်52မိနစ်မှာတော့ဂိမ်မှုတို့ဘက်ကဥဆောင်ကိုပြန်လည်ရရှိသွားခဲ့ပြီးဘရူနိုရဲ့အနီးကပ်ချပေးမှုကိုအန်တိုနီကသူ့ပုံစံအတိုင်းအေရီယာထိပ်ကနေညာခြေဖြင့်ဝေဝက်ကန်သွင်းခဲ့တာဖြစ်ပါတယ်။ဥဆောင်ကိုပြန်ပေးလိုက်ရပြီနော်ဘက်တစ်ဘက်ကလည်းအကောင်းဆုံးတုတ်ပြန်ကစားနိုင်ခဲ့ပေမဲ့ဂိမ်မှုခံစစ်ကအမှားမရှိပဲပုံစံကောင်းပြသနိုင်ခဲ့ပါတယ်။ပွဲချိန်56မိနစ်မှာတော့ဂိမ်မှုတို့တတိယဥဆောင်ကိုရရှိခဲ့ပြီးတောက်ကဘောကနေလှုပ်ရှော့ဖျက်တင်ပေးလိုက်တဲ့ဘောလုံးကိုဘရူနိုကခေါင်းတိုက်အဆုံးသတ်ခဲ့တာဖြစ်ပါတယ်။နှစ်ကိုပြတ်ဥဆောင်နေပေမဲ့ဂိမ်မှုတို့ဘက်ကတောက်လျှောက်ဖိအားပေးထားနိုင်ခဲ့ပြီးဘက်တစ်ဘက်ကတော့တန်ပြန်တိုက်စစ်တွေကိုသာအပြုတ်ကစားနေခဲ့ရပါတယ်။ပွဲချိန်မိနစ်60မှာတော့အန်တိုနီပိုင်ခွင့်ရေးထပ်မံရရှိခဲ့ပေမဲ့ဒီကိုကောင်းဆန်နေခဲ့တာကြောင့်ဂိမ်မှုတို့ကိုထပ်မရခဲ့တာဖြစ်ပါတယ်။အန်တိုနီအနေနဲ့ဒီနေ့ပွဲမှာတကူကောင်းလည်းမဆန်ခဲ့ဘူးဆုံးသက်လည်းတေချာခဲ့မယ်ဆိုရင်ဂိမ်မှုတို့အနေနဲ့ဂိုးတွေကိုကနန်းပေါင်းစပ်နဲ့ထိုင်ရင်တွေ့ရပွဲရှိနေပါတယ်ဘက်တစ်ဘက်ကတော့တိုက်စစ်ဖွင့်ပြီးကစားဖို့ကြံစီခဲ့တာကြောင့်နောက်တန်းမှာနေရာလွတ်တွေဖြစ်ပြီးဂိမ်မှုတို့ဘက်ကမကြာခဏအခွင့်အရေးတွေပေးတယ်လို့ဖြစ်ခဲ့ပါတယ်ဒါမဲ့လည်းဘက်တစ်နောက်တန်းနဲ့ကိုလမဘရာဗိုကဂိမ်မှုတို့ရဲ့အပိုင်အခွင့်အရေးတွေကိုအကောင်းဆုံးရှင်းထုတ်နိုင်ခဲ့ပါတယ်ပွဲချိန်82မိနစ်မှာတော့ဂိမ်မှုတို့ဘက်ကစတိုထားမြအုပ်ဆောင်ကိုရရှိသွားခဲ့ပြီးဒီကိုကတော့လူစားဝင်ကစားသမားလေးပယ်ရစ်စထရီရဲ့ဒီကိုတော့အစွမ်းကနေဖန်တီးပေးလိုက်တဲ့ဘောလုံးကိုတိုမီနီကအဆုံးသတ်ခဲ့ရမှာဘရာဗိုကကာကွယ်နိုင်ခဲ့ပြီးပြန်ထွက်လာတာကိုဝက်ထော့ကထပ်မံပိတ်သွင်းခဲ့တာဖြစ်ပါတယ်နောက်ပိုင်းမိနစ်တွေမှာဂိမ်မှုတို့ဘက်ကပွဲကိုစိုးမိုးထားနိုင်ခဲ့ပြီးအဆုံးသတ်မတိကျမှုတွေကြောင့်သာဒီထက်ဂိုးမပြတ်ခဲ့တာဖြစ်ပါတယ်ဂိမ်မှုတို့အနေနဲ့ပထမအကြော့မှာတင်3ဂိုးပြတ်အနိုင်ရရှိခဲ့တာကြောင့်ကွာတာဖိုင်နယ်အဆင့်ကိုတက်ရောက်ဖို့အခွင့်အရေးများသွားခဲ့ပြီလို့ဆိုရမှာဖြစ်ပါတယ်ဒါအပြင်ဂိမ်မှုတို့ဟာ FA မှာ7အန်တောက်ခဲ့ရပေမဲ့ဒီရသည်ဖလားလေးလုံးလမ်းကြောင်းပေါ်မှာရှိနေသေးတဲ့တင်းတင်းတောင်းအင်္ဂလန်အသင်းဖြစ်လို့စပိန်ကုန်းဘွားကနေစပိန်ကျုံးဘွားကိုလည်းအော်တိုမက်တစ်ပြောင်းလဲသွားခဲ့ပြီဖြစ်ပါတယ်